ိုတချို့နေရပြိတက်တွေတို့တချို့ဟိုနည်းနည်းဝေးလံပြီးတော့ခေါင်တည်တဲ့နေရာတို့အဲ့လိုမျိုးကဆိုရင် fashion show ပွဲတွေမကြည့်တဲ့လူတွေဆို knowledge တို့ဆိုသူတို့ကဟို Facebook ပေါ်မှာတက်လာတဲ့ပုံလေးတစ်ပုံနှစ်ပုံကိုတွေ့ယုံနေပဲသူတို့က sexy model အဲ့လိုထင်တာ knowledge တို့ဒီ fashion နဲ့ runway တွေရှိုးရှောက်တာသူတို့မြင်မှမမြင်ဘူးတာအဲ့ချိန်ကျတော့သူတို့မသိလို့ဝေဖန်နေပြောဆိုတယ် knowledge တို့စိတ်မဆိုးဘူးဒါပေမဲ့တိတိယနဲ့ဝေဖန်ပြီးပြောဆိုတဲ့လူတွေတော့စိတ်ဆိုးတယ်။ဘာလို့ဆိုတော့ sexy model က sexy model တသက်ရှိပြီးသား knowledge တို့ကြောင့် runway model နဲ့ fashion model ဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုကို sexy model လို့ပြောရလဲမကြိုက်ဘူး။ sexy ကတော့ရိုက်မှာပဲ because I'm a model လေဟုတ်တယ်မလား။အဲ့ဆို model ဖြစ်တဲ့အတွက်ကြောင့်မို့ sexy လည်းရိုက်မယ် cute လည်းရိုက်မယ်ဟို elegant လည်းရိုက်မယ် unique လည်းရိုက်မယ်အကုန်လုံးပေါ့ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်ノーလေးကノーလေးပိန်နေတဲ့အချိန်ကိုကိုကိုဖစ်ဖြစ်နေရလို့ယုံကြည်နေတဲ့အချိန်ဆို sexy လေးတွေဝတ်ရတာတဘောကြတယ်ကိုကိုကိုလိုက်တယ်လို့လည်းခံယူထားတယ်ဒါပေမဲ့နည်းနည်းလေးပြည်လာတဲ့အချိန်တော့အဲ့ sexy ဝတ်ဖို့စိတ်လည်းမကူဘောဆာအစီတစ်ထပ်အခေါက်တစ်ထပ်တွေဖြစ်ကုန်မှာဆိုတော့အာノーလေးကလေအညာတော့အခင်ကVictoria Secret model တွေကိုကြိုက်တာဟုတ်ဟုတ် runway model တွေကြိုက်တာ runway model ရဲ့ idol ဆိုပြင်းပြ Candice yes သူက catwalk နဲ့အရမ်းမိုက်တယ် body လည်းအရမ်းမိုက်တယ်ပြီးတော့အခုချိန်ထိသူကလေးမွေးပြီးတဲ့အချိန်ထိသူ့ရဲ့ body ကိုအရမ်းလောက်အောင်ထိန်းထားနိုင်တယ်ဆိုတော့သူက Candice က Victoria Secret model တွေထဲမှာဆိုအကြိုက်ဆုံးပဲဖြစ်တာပေါ့ဖြစ်တာပေါ့သူ့ကိုကြည့်ကြည့်ပြီးထမင်းမစားနိုင်ဘူးဘာလို့လဲဆိုတော့ကိုကကိုကိုကိုဝရဲအဲ့လိုမျိုးပြေးလာတယ်လို့ခံစားနေရတဲ့အချိန်ကျတော့သူ့ကြည့်ပြီးဆိုထပင်းမစားနိုင်တော့အော်မစားတင်တော့မစားတင်တော့ရက်တင်ပြီပေါ့ဟုတ်ဒီမှာလည်းဒီခါမှလည်းပြည့်ပြီပေါ့ဟုတ် clean တော့အလိုချင်နေဆိုတော့သူ့ကိုလည်းလိုမျိုးမစားရဲ့အချိန်မှာဒီရောင်းချင်တယ်လို့ပြောတယ်အာ Nolly မြန်မာ celebrity မှာဟိုတစ်ခါဖြေးတယ်လို့ပေါ့နော် Nolly ကြောက်တယ်ကြောက်တယ်ဆိုတာကအိမ်အောင်ပြုတ်တယ်ဆိုတာထီထိုးရတယ်လို့ပဲကိုလည်းကြားမှမပေါက်မှအရန်ကြောက်တယ်ပြီးတော့ကိုရဲ့ခင်မုန်းဖြစ်တဲ့သူအမျိုးသားဖြစ်တဲ့သူကကိုချန်ခတ်ထားရဲ့သားနဲ့ခြံခုံပြီးထွက်တာဘယ်လိုလုပ်မလဲကိုပဲပြင်ရင်နဲ့မျက်ခွန်းနဲ့ကြံခဲ့မှာလေအဲ့တော့ယောက်ျားတော့မယူချင်ဘူးယူမယ်ဆိုကလေးပဲယူမှာကမကောင်းပါဆိုလို့ဟုတ်knowledge တို့ကျတော့ fashion runway model ဖြစ်တဲ့အတွက်ကြောင့်မို့လို့ရှေ့လျှောက်ပြီးတော့ knowledge တို့ကဟိုဓာတ်ပုံလေးတွေမြင်ရမယ်ပြီးတော့runway ပေါ်မှာတွေ့ရမယ်ပြီးတော့နောက်ထပ်အစ်စ်တော့ knowledge ရဲ့အနုပညာလှုပ်ရှားမှုတွေလာမယ်မကြမယ်လာမယ်ညော်ပေးကျေးဇူးပါ